မေဆုံးပြီအဲ့ဒီနေ့တန်ကြီးအတပည့်လေးလေးတားကပါပြတ်တယ်နေပါအမေမရှိရတော့အမေရဲ့ရိုးလေးစီတားရောက်ခဲ့အမေရဲ့ရိုးလေးကမုံမလို့ပဲမမေပြတ်တော့တယ်တောင်းချောင်းလေးပဲမေပြောရတာလေအမေမန္တန်ကတင်လေးဒီခါမပြူပြန်ရောက်တယ်နောက်ကြိုက်တဲ့ဘက်ကလာရင်ချင်းလေးနဲ့ပြီးချူလေးအမေကျူပြီးမဲတဲ့အမေရက်လဲလေအမေကိုရှာကြည့်တယ်အမေသာကြောက်တယ်မယ်အမေတီလို့ရှိပါရဲ့အေးရောင်လေးပြခဲ့နောက်ဘဝကျမှအမေကိုမေးအမေကအရာအလုံးနေမေးတယ်မိမရှိတော့လူနေရမယ်ဗျာအဲ့လိုတင်မပေးရဘာလို့လဲအမေအိုကြီးနေရချင်းတရားရဲ့နောက်မှာဒါလည်းတနေ့အမေအမတကရဲ့နောက်လိုက်ခဲ့တယ်။တရားတူမှာအမေနဲ့ပြန်တွေ့လေမင်းမျက်နှာလေးကြည့်ပြီးတောင်းမရအောင်အမေစကားကိုကြောက်ခိုင်းပြီးမိဘမျက်နှာမဲ့အောင်လုပ်ခဲ့လူမကြီးအခုပြီးပါမယ်ဖြစ်နေပြီလို့အမေနောင်နဲ့ငိုရမြေရင်ပတ်တစ်ခုလုံးဆိုရှုံးခဲ့ပြီအမေအနိုင်ရဲ့စမနာနာမြတ်တာဘဝအကွယ်လုံးမခုမမတတ်ပါကြုံရကြရအလုံးရှာနေပုံမွေရွာမနာပါ